မင်္ဂလာပါခင်ဗျာဆီယံငယ်ပါခင်ဗျာเนาะဆီယံငယ်ရဲ့မိပါတွေအားလုံးဆီယံငယ်ကဒီနေ့မှာတော့7လပိုင်းနိုဝင်ဘာလအတွင်းမှာအဆက်ဆက်ရရအစင်ပြေအောင်မြင်စေရန်အတွက်လွယ်လွယ်နဲ့ထိထိရရဖြစ်စေတဲ့ရေရရလေးကိုဆီယံဖော်ပြပေးလိုက်ပါတယ်ခင်ဗျာเนาะဒီနေ့မှာဆီယံကနေသားတစ်ခုခြင်းစီအတွက်လွယ်လွယ်နဲ့ထိထိရရဖြစ်စေတဲ့ရေရရအစီရင်လေးပဲဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဥစွာဗြဟ္မတနင်္ဂနွေသားသမီးတွေတနင်္ဂနွေသားသမီးတွေအနေနဲ့လောကမဲ့ရေရရာကတော့အလိုရှိရာပြုမှုဆောင်ရွက်တိုင်းအဆက်ဆက်ရရာငွေကြေးအဆက်ဆက်ရရာအစဉ်ပြေစေဖို့အတွက်မိမိအိမ်ကဟာလာမြက်စွာဘုရားကိုမြက်စွာဘုရားကိုကြံရည်နှစ်ခွက်လှူပြီးတော့เนาะကြံရည်နှစ်ခွက်လှူပြီးတော့လိုရာကိုစုတောင်းပါဒါပြီးတဲ့အခါလိုရာမှုပြုမှုဆောင်ရွက်တဲ့အခါမှာအဖြူရောင်ဆက်ကူလေးပေါ်မှာဟာလာကျေပုံတံတန်လေးစွဲပြီးတော့မိမိရဲ့အိတ်ကတ်ထဲမှာဖြစ်စီပတ်ဆံအိတ်ထဲမှာဖြစ်စီဆောင်ပြီးတော့လူရာကိုပြုမှုဆောင်ရွက်ရင်အောင်မြင်အစဉ်ပြေသွားစီမှာအတေချာပဲဖြစ်ပါတယ်ခင်ဗျာเนาะဆိုတော့ဒီတစ်ခါတော့တင်းလာသားသမီးတွေလည်းပေါ့နင်းလာသားသမီးတွေအနေနဲ့ဒီရက်7လပိုင်းမြန်မာအဆက်ဆက်ရရအစဉ်ပြေစီရန်အတွက်လူရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာဟာလာလူရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာလက်ခုပ်လက်ဝါးတီးသွားဖို့လိုမယ်လက်ခုပ်လက်ဝါးเนาะတီးသွားဖို့လိုမယ်လက်ခုပ်လက်ဝါးတီးတဲ့အခါမှာမိမိအနေနဲ့ဟုတ်လားလက်ခုပ်6ချက်တီးသွားပြီးတော့လိုရာမှုပြုမှုဆောင်ရွက်ရင်အောင်မြင်စေပြီးတိုးတက်သွားစေပါလိမ့်မယ်။ငွေကြေးအဆက်ဆက်ရရအစဉ်ပြေစေရန်အတွက်အလို့ငါเนาะဟုတ်လားအဆက်ဆက်ရရကံပွင့်လက်ပွင့်ဇေဘီကံတင့်ကံမြင့်စေဖို့အတွက်ရည်ရအနေနဲ့ဆိုလို့ရှိရင်တော့မိမိတို့ရဲ့ဟုတ်လားဟိုကုတုလဲရဝန်လဲဝစေပါလေဆရာဟုတ်လားမိမိတို့ရဲ့အိမ်မှာရှိတဲ့မြက်စွာဘုရားကိုကျွေပကံများထဲမှာပေါင်မုတ်ကနှစ်ချက်နော်ပေါင်မုတ်ကနှစ်ချက်ဒါပြီးတဲ့အခါတောက်ရည်ကနှစ်ခွက်နော်ပေါင်မုတ်ကနှစ်ချက်တောက်ရည်ကနှစ်ခွက်ဒါပြီးတဲ့အခါစွန်းကတက်စီစွန်းကတက်စီအတက်က30ဆို30ပေါ့နော်စွန်းတသေးလေးနဲ့ဟလာစွန်းကတက်စီလူပေးရပါမယ်ဒါပြီးတဲ့အခါလိုရာအစဉ်ပြေစီကိုဆူတောင်းပါဒါဆိုအစဉ်ပြေသွားပါလိမ့်မယ်ဂျွေပကံများထဲမှာတောက်ရည်နှစ်ခွက်ပေါင်မုတ်နှစ်ချက်ဒါပြီးတဲ့အခါစွန်ကတက်စီမြက်စွာဖျားကိုဘယ်နည်းလူလူရပါလဲเนาะအဲမနက်ပိုင်းလူရင်ပို့ကောင်းပါလေလှုပ်ပေးပါလှူပေးပါလိုရာလက်လာပါပွင့်သွားပါလိမ့်မယ်ခင်ဗျာเนาะဆိုတော့ဒီတစ်ခါတော့ဆရာကအင်္ဂါသာသမီးတွေလှဲ့ပေါ့အင်္ဂါသာသမီးတွေအနေနဲ့လိုရာမှုပြုမှုဆောင်ရွက်တဲ့အခါအစဉ်ပြေအောင်မြင်စေရန်အတွက်เนาะလိုရာမှုပြုမှုဆောင်ရွက်တဲ့အခါအစဉ်ပြေအောင်မြင်စေရန်အတွက်မိမိတို့လုပ်ငန်းကိုင်ငန်းပြောဆိုတဲ့ကိစ္စတွေတွားတဲ့အခါမှာထိုလုံငန်းကြိုင်ငန်းကိစ္စတွေကိုဓာတ်ရိုက်ဝင်တာမျိုးမလုပ်ဖဲနဲ့เนาะတနေရရာကိုအပေါင်းအသင်းမိတ်ဆွေတဦးတယောက်ကိုခေါ်ပြီးသွားတာမျိုးเนาะတဦးတယောက်ကိုဝင်ခေါ်ပြီးသွားတာမျိုးသို့မဟုတ်အ ਨੇ ဆုံးတော့သွားစီရလာစီရဟာလာဟိုလိုရအစဉ်ပြေခြင်းနဲ့အကြွေတောင်းခြင်းနဲ့ပတ်စံရခြင်းနဲ့ဆိုအအေးဆိုင်လေးမှာအအေးတစ်ခုခုဝယ်လိုက်ပေါ့အအေးတစ်ခုခုဝယ်ပြီးတော့ထိုအအေးကိုလက်ခံနေကြိုင်ပြီးတော့လိုရမှုကိစ္စမိမိတို့လိုအင်ဆန္ဒကောင်းကျိုးလိုရာဆန္ဒမှန်လည်းပြောဆိုလိုက်ပါကအောင်မြင်အစဉ်ပြေသွားစီလိမ့်မယ်။ဒါအပြင်ကံပွင့်လက်ပွင့်အစဉ်ပြေစီပြီးငွေကြေးကံအားကောင်းစီရန်လို့ငါဟုတ်လားအင်္ဂါသသမီးတွေနေနဲ့ဟုတ်လားငွေကြေးကံအားကောင်းစီရန်အတွက်မိမိတို့ရဲ့ဟုတ်လားနေအိမ်ဟုတ်လားနေအိမ်အိမ်အပေါက်ကိုအမွေးနှံသာမနှက်တခါညံ့နေတခါစွပ်ဖြန်းပြီးတော့မြေတားပူလာမျိုးမြေတားတော့ရွတ်တာမျိုးလှုပ်ဆောင်ရင်အင်မတန်ကိုထုကဲစွာပဲကံပွင့်လက်ပွင့်လာစီမှာအသေးချာပဲဖြစ်ပါတယ်ခင်ဗျာနော်ဒါအပြင်ဒီတခါတော့ဗုဒ္ဓဖူးရာဟုသာသမီတွေလှဲ့ပေါ့မိမိတို့အနေနဲ့ဗုဒ္ဓဖူးရာဟုသာသမီတွေဟာဒီရက်ဆက်တလပိုင်းအတွင်းမှာအဆက်ဆက်ရရအောင်မြင်အစဉ်ပြေစေရန်လိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာနော်လိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာဗုဒ္ဓဖူးရာဟုသာသမီတွေဘေဘက်လက်ဘဝကိုဟာလာညာဘက်မှာကိုင်းအဲဂျေမွေးပေါ့ဘေဘလကွာကိုအမွေးနန္တဆွတ်ဆွတ်ပြီးတဲ့အခါမှာနော်လက်ကိုပုတ်ပြီးတော့လိုရအစဉ်ပြေဖို့ဆူတောင်းပါနော်ရေမွေးကိုဘေဘလမှာဆွတ်လက်ကွာကိုပုတ်ပေါ့နည်းနည်းလေးပူသွားအောင်ပူပါလိုရကိုဆန္ဒပြုဆူတောင်းပါဆူတောင်းပြီးတဲ့အခါမှာဟာလာလိုရကိုပြုမှုပြောဆိုရင်သူများနဲ့မတူတမှုထူရှားကောင်းမွန်သွားစေမှာအတင်ကြပဲဖြစ်တယ်ဒါအပြင်ငွေရေးကြေးရေးအဆက်ဆက်ရရအစဉ်ပြေအောင်မြင်စေရန်ကံအားလို့စွာဟာလာဟိုကံပွင့်ကံစင့်လက်ပိတ်နေတဲ့အားတွေပွင့်သွားအောင်ကံကြမ္မာတွေကောင်းလာစေရန်အတွက်အလိုငါမိမိရဲ့ဟုတ်လားလုပ်ငန်းကိုင်ငန်းဆိုင်အစဉ်ပြေအောင်မြင်တိုးတက်စေရန်အလိုငါမိမိတို့အနေနဲ့မိမိရဲ့ဇပွဲပေါ်မှာ
เนาะมิมิเยสะบวยปอมามิมิเยสะบวยติมาโตมะหุไอ้มาอะหล่าอู้ทู่ว่าบะเมอะหล่าอู้ทู่ได้อาคามาอะหล่าอู้ทู่ได้อาคามาเสียยบาปั้นเลยสุปั้นถะอองตะบีตะบีบ่เนาะตะบีพุทธภูโซ4ขัดยาภูโซ6ขัดบ่เนาะหละอาลองอ่ะพุทธภูโซတော့4ขัดไปลุบๆ6ขัดไปลุบๆอีนะคู่ใจตาลุบบ่เนาะหละตะบีญွชิมญุဖြစ်စီလင်းညွဖြစ်စီဒါလေးကိုအလှအိုးလေးထိုးပြီးတော့ဟာလာထိုးပြီးတော့ဒါလေးကိုအစင်ပြေစီရင်အဲ့ဒီဟာလေးကိုဟာလာနေဆက်ရောက်တာနဲ့ပေါ့အလုတ်စပွဲမှာဆက်ရောက်တဲ့အခါကင်ပြီးတော့အစင်ပြေစီဖို့ဆူတောင်းရင်ဗုဒ္ဓဖူးရဟူသားသမီးတွေထူးထူးခြားခြားလက်ပွင့်မျက်နာပွင့်ပြီးတော့အစင်ပြေလာမှာရှင်ချက်ဆရာငယ်လို့ပြောလာပါလိမ့်မယ်ဆရာနေပါပေါ့ဆိုတော့ဒီတစ်ခါမှာတော့ဂျာဇာပရိသားသမီးတွေလှည့်ပေါ့ကျဇာပရိသတ်သမီးတွေဒီရက်17လပိုင်းတွင်မှာအဆက်ဆက်ရရအစဉ်ပြေအောင်မြင်စေရန်လိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာကျဇာပရိသတ်သမီးတွေနော်လိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာမိမိတို့အလိုဆန္ဒမှန်သမျှပြောဆိုတဲ့အခါအင်တာဗျူးပဲဖြစ်ပြီးဘာပဲဖြစ်ဖြစ်ပြောဆိုတဲ့အခါလိုရာမှုမပြုမီမှာအဘအောင်မင်းကောင်ကိုမိမိအိမ်မှာဖြစ်စီနန်းမှာဖြစ်စီမျော်မှန်းပြီးတော့ဖြစ်စီဟာလားစေးလိတ်စေးလိတ်ဟာလားစက်တလိတ်หลุပြီးတော့စေးလိတ်စက်တလိတ်ဆက်ပြီးတော့လိုရာကိုစုတောင်းရင်အစင်ပြေအောင်မြင်သွားပါလိမ့်မယ်။ဒါအပြင်ကြစားပရိသတ်သမီးတွေအနေနဲ့ကံပွင့်လက်ပွင့်ငွေကြေးကံအစင်ပြေအားကောင်းစေရန်လို့ငါဒီရက်ဆက်လာပိုင်းထဲမှာဆိုရင်ကုတုလဲရရေရလည်းဖြစ်ကံစားတာလည်းတိုးတက်စေရန်လို့ငါမိမိတို့ရဲ့နီးဆက်ရာမှာရှိတဲ့ဖုံးကြီးเจ้าဟာလာတိမ်အဆက်ရှိတဲ့နေရာမှာဖြစ်စီเนาะအများသုံးတဲ့ရေအိုးစင်တွေမှာရေအိုးဟာလာရေဖြည့်တာမျိုးခွက်တွေပါလေလဲပေးတာမျိုးဖြစ်စီဒီလိုမျိုးလုပ်ပေးပါဒီကုတုကံအားဖြင့်တိမ်ဟာလာဖုံးကြီးကျောင်းဒီမှာတပတ်စည်းလဲတာမျိုးပေါ့နော်ဒါမျိုးတွေလုပ်ပေးပါเนาะဒါဆိုလို့ရှိရင်အင်မတန်ငွေကြေးကံကောလာလာပါကတွေရောပွင့်လန်းပြီးပိတ်နေတဲ့အရာတွေပြန်လဲပွင့်လန်းလို့တိုးတက်သွားစီမှာအသေးချာပဲဖြစ်တယ်ခင်ဗျာเนาะဒါအပြင်ဂျာဇာပရိသတ်သမီးတွေပြီးတဲ့အခါယခုတခါတောက်ကြသားသမီးတွေလဲတောက်ကြသားသမီးတွေလိုရာမှုပြုမှုဆောင်ရွက်တဲ့အခါအဆက်ဆက်ရရအောင်မြင်စင်ပြေတိုးတက်စေရန်အတွက်တောက်ကြသားသမီးတွေအနေနဲ့เนาะဟုတ်လားအစင်ပြေအောင်မြင်စေရန်မိမိရဲ့အင်တာဗျူးအဖြေတာမျိုးလုပ်ငန်းကိုင်ငန်းအကြံအစီပြောဆိုလုပ်ကံတမရအောင်မြင်တိုးတက်စေရန်အတွက်မိမိတို့ဟုတ်လားလုပ်ငန်းကိုင်ငန်းကစတင်မသွားမီမထွက်မီမိမိရဲ့အိမ်ပေါက်မှာရက်အိမ်ပေါက်မှာရက်ပြီးတော့နမောတတဘဂဝတော်အရဟတော်တမန်တန်ဖို့တတဖို့ဒါလေးကိုတတ်စေရွတ်ဆိုပေးရမယ်။ဘာမှမခက်ပါဘူး။တတ်စေရွတ်ဆိုပေးရမယ်နော်။နမောတတဘဂဝတော်အရဟတော်တမန်တံမူတတ။အကယ်၍အခြားဖာသာဝင်တွေပါတဲ့အခါဆရာထဲမှာနော်အခြားဖာသာဝင်တွေပါတဲ့အခါဘာပြောရှင်လဲဆိုတော့မိမိတို့ယုံကြည်အားကိုးရဟလာဖះရှင်တွေရဲ့အာဟလာပူဇော်ပြီးကြော့ပြီးသွားခိုင်းတဲ့သဘောပါပဲ။ဒါကြောင့်ဒါလေးလုပ်ရင်အဆင်ပြေသွားပါလိမ့်မယ်။တောက်ကြသားသမီးတွေနေနဲ့အဆက်ဆက်ရရအောင်မြင်အဆင်ပြေတိုးတက်စေရန်အတွက်ဒီရက်ဟာလာငွေကြေးကံပိတ်နေတဲ့ကံလက်လာပါပွင့်စီရန်နဲ့ဟာလာအစင်ပြေလက်ပွင့်ကံအားကောင်းစီရန်ငွေကြေးကံအားကောင်းစီရန်အတွက်မိမိတို့အနေနဲ့ငွေဟာလာငွေ1500ဘူးငွေ1500တော့ကုန်နေပေါ့1500ဘူးကိုချိုးကျင်သုံးမဟုတ်တရားလုံးလေးတွေဝယ်ပြီးတဲ့အခါခလေးငယ်တွေကိုကျွေးရပါခလေးငယ်တွေကိုဝေပြီးစွန့်ကြဲရမယ်ဒါဆိုရင်ငွေကြီးကအင်မတန်ကောင်းပြီးထွန်းတောက်တိုးတက်လာစီမှာအသေးချာပဲဖြစ်တယ်ခင်ဗျာเนาะဒါကြောင့်တောက်ကြသားသမီးတွေ1500ဘူးလောက်ဝယ်ပြီးတော့ခလေးငယ်တွေကိုကျွေးတာမျိုးခလေးငယ်တွေမရှိရင်လမ်းဘေးမှာရှိတဲ့ခွေးပေါက်စာလေးတွေကျွေးတာမျိုးလုပ်ပါဒါဆိုရင်ငွေကြီးကအားကောင်းပြီးအဆင်ပြေလာစီမှာအသေးချာပဲဖြစ်တယ်ယခုတခါတော့စန္ဒေသားသမီးတွေလည်းပေါ့စန္ဒေသားသမီးတွေအဆက်ဆက်ရရလိုရာမှုအကြံစီအထအမြောက်စေရန်အတွက်မိမိတို့လိုရာအကြံစီမှာဟာလာအရေးကြီးတဲ့လုပ်ငန်းတွေမှာမလုပ်မီမှာမိမိတို့အနေနဲ့ဟာလာဟိုတရက်ကြိုတင်ပြီးဖြစ်စီမသွားမီမနဲ့ဆော့ဆော့ထပြီးဖြစ်စီဟာလာမနဲ့ပြန်မှာအရေးကြီးတဲ့ကိစ္စပြောမယ်ဒီနေ့ညလို့ဖြစ်စီစင်မီနော်စင်မီဖျောင်းနိုင်တဲ့အမွေတိုင်းလိုပါမယ်ဟာလာစနေဆိုတော့ခုနှစ်တိုင်းလိုပါမယ်စင်မီအဝါရောင်လေးတွေသို့မဟုတ်အနီရောင်လေးတွေအဝါနဲ့အနီဒီနှစ်မျိုးတည်းကမှာเนาะအဝါတော့မဟုတ်အနီရောင်လေးခုနှစ်တိုင်းကိုစီပြီးတော့ထွင်းပေါ့ထွင်းပြီးတော့အမွေးနတ်တာတိုင်းခုနှစ်တိုင်းစုပြီးထွင်းပေါ့ဒါပြီးတဲ့အခါအမွေးခုနှစ်တိုင်းလေးနဲ့ပေါ့เนาะဒါပြီးတော့မိမိတို့အနေနဲ့အစိုးတွေပျောက်ပြီးအကောင်းတွေထိန်သာကြည်လင်းတောက်ပြောင်လာစီရန်အကြံစီတွေထွန်းလင်းသွားစီရန်အတွက်ဒ
ဒီဆရာပြောတဲ့ရေရရလေးကိုလုပ်ပြီးတော့မေတ္တာဖို့အမြတ်ဝေဆန္ဒပြုတိုင်တယ်လိုက်ပါဒါဆိုရင်လုပ်ငန်းကိစ္စလားဆက်တူကိစ္စလားငွေကြေးလားစာမွေးပွဲကိစ္စလားနိုင်ငံခြားလားဗီဇာလားဘာလားညာလားအလုံးအစဉ်ပြီးအောင်မြင်ပြီးတမဟုတ်ရှင်ပြောင်းလဲသွားစီမှာအသေးချာပဲဖြစ်တယ်ဒါအပြင်ဒီရက်စနေသားသမီးရဲ့ငွေကြေးကံကောင်းစေရန်အဆက်ဆက်ရရအစဉ်ပြီးအောင်မြင်တိုးတက်စေရန်အလုံးကကံပွင့်လက်ပွင့်ကံဆင့်ကံတင့်စေရန်အတွက်အဆက်ဆက်ရရအောင်မြင်အစဉ်ပြေးစေရန်အတွက်ရရရအနေနဲ့ဆိုလို့ရှိရင်တော့ဆွမ်းနာကဟာလာစင်မီပူဇော်ပြီးပြီပဲရရရအဆက်ဆက်ရငွေကြေးကံအားကောင်းစေရန်အတွက်ဘုံကြီးကြောင်းမှဖြစ်စေပြက်စီးနေသောမီးလုံးတွေကိုမီးဟောလာမီးအလုံးတွေကိုလဲလိုက်တာမျိုးဆရာပြောတဲ့ယေရီယာကဈေးအရန်ကြီးဖို့မဟုတ်ဘူးเนาะပျက်စီးနေတဲ့မှောင်မိုက်မဲမှောင်နေတဲ့အရာတွေကိုပြုပြင်လဲလှယ်လိုက်တာမျိုးဖြစ်စေအယောင်အဝါမှိန်နေတဲ့ဟာလာမိသားစုတစုပေါ်မှာမိအိမ်တွေတစ်လုံးဖြစ်စေလှူလိုက်ရင်မိမိရဲ့ကန်ဆာတာတွေလွန်လင်းလက်တိုးတက်တောက်ပြောင်အောင်မြင်သွားစေမှာတေချာပဲဖြစ်တယ်เนาะဆရာပေါ်ပြပေးလိုက်တဲ့ယေရီယာဟာအခုဒီရက်ဆက်တလာပိုင်းတည်းမှာအဆဆရရအောင်မြင်တိုးတက်ပြီးတော့နေသားတွေတနင်္ဂနွေကစားစနေအစုံအားလုံးအတွက်ဟာလာကုတုလဲရဝမ်းလဲဝစီပြီးတော့အဲကုတုလဲရရရလဲဖြစ်အစဉ်ပြေအောင်မြင်တိုးတက်ပြီးတော့မိမိတို့ရဲ့ဂန်စာတာတွေမြင်မအားကောင်းအောင်ကြိုးစားတော့မူနိုင်ကြပါစေခင်ဗျာ